ဒီနောက်ပိုင်းကျွန်တော်ရဲ့ page မှာကျွန်တော်ကိုကင်မရာနဲ့ပတ်သက်ပြီးတော့အကြံဉာဏ်တောင်းနေသူတွေများပါတယ်ကျွန်တော်ရဲ့သင်တန်းသားတွေကျွန်တော်ကိုဆာလာမေးတာတွေရောအဲ့ဟာတွေကိုပြန်ပြီးတော့ဖြေနေရတာဖြစ်တဲ့တော့ကြောင့်မလို့ဓာမေးရတဲ့လူတယောက်စီတိုင်းကိုကျွန်တော်ပြန်ပြီးတော့မဖြေနိုင်လို့ဒီဗီဒီယိုလေးလုပ်လိုက်ရခြင်းဖြစ်ပါတယ်ဒီဗီဒီယိုလေးမှာ2020မှာ vlogger ဆက်ပြီးတော့လုံမဲ့လူတွေဒါမှမဟုတ်ရင်အခုလက်ရှိ vlogger လုံနေပြီပေါ့နော်ဒါပေမဲ့ဖုန်းလေးနဲ့ပဲရိုက်နေရတယ်ကိုယ့်ရဲ့ video quality တွေကို update လုပ်ရှင်နေတဲ့လူတွေတွေတော့ပေါ့နော်ကျွန်တော် vlogging camera buying guide လေးကိုပြပြပေးထားတာပဲဖြစ်ပါတယ် swan tac perseu by moina universe ပူလိုက်တော့ချွေးတွေထွက်လာပြီချွေးတွေဘလော့ကာတယောက်လောက်တော့မယ်ဆိုရင်တော့ကင်မရာတခုကလိုကိုလိုအပ်ပါတယ်ဖုန်းနဲ့လည်းရိုက်လို့ရတယ်ဆိုပြီးတော့ပြောတဲ့လူကြီးရှင်းကောင်းရှိနိုင်ပါလိမ့်မယ်ဒါပေမဲ့တနေ့နေ့တစ်ချိန်ချိန်ညအခုဗီဒီယိုကြီးနေတဲ့လူကအောင်မြင်တဲ့လူတွေအဖြစ်လာမှာပါအဲချိန်ညညကိုယ့်ရဲ့ကွန်တန့်တွေကလည်းကောင်း ไอ้คนไอ้ก๊องเนี่ยเองโก้ไอ้วิดีโอคอลิตี้เนี่ยก็เลยยังก้าวနေเลยส่วนตัวเหม่าแท้สายเองโก้ไอ้วิดีโอก็หลุจิปูไปเยอะมากมาเว้ยဖြစ်ပါတယ်အဲ့တော့ကျွန်တော်เนี่ยပြသက်ပြပြောမှာဆိုရင်တော့ကျွန်တော်က Sony Camera User တော်ပဲဖြစ်ပါတယ်အဲ့တော့ဒီวิดีโอนี้มาဆိုရင်တော့ကျွန်တော်က Sony เนี่ยပြသက်တာကိုပဲ User ပြပြဖွပြတော့มาပါအဲ့ဒီအပြင်မှာကျွန်တော်ยาเทมาပေါ့เนาะကျွန်တော်แน่ๆလေးไฉ่တဲ့ Canon Line เนี่ยပေါ့เนาะအဲ့ဒါနဲ့ပြသက်ပြရလေးကျွန်တော်ကအာဒီထဲมาထည့်ပြပြောတော့มาဖြစ်ပါတယ် Camera Buying Guide လေးမစခင်မှာကျွန်တော်အခုပြောသွားမယ့်အကြောင်းအရာတွေကကျွန်တော်ဒီလောကတွေကိုစဝင်တာကနေစပြီးတော့အခုအချိန်နှီးပေါ့နော်ကျွန်တော်လေ့လာခဲ့တဲ့ဟာတွေကျွန်တော်ထိတွေ့ခဲ့တဲ့အရာတွေနဲ့ပတ်သက်ပြီးတော့ကျွန်တော်က sharing လုပ်ပြီးထားတာပဲဖြစ်ပါတယ်။အဲဒီတော့ကျွန်တော်အတွက်လည်းအဆင်ပြေအောင်ကျွန်တော်ရဲ့မိတ်ဆွေတွေလည်းနောက်ထပ်ကျွန်တော်ရဲ့ဒီလိုမျိုးဗီဒီယိုတွေကိုကြည့်ပြီးတော့ knowledge တွေရအောင်လို့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ခဲ့ဖို့ပြောချင်ပါတယ်။အဲဒီတော့ကျွန်တော်ပထမတစ်ခုစလိုက်ရအောင်။ပထမတစ်ခုကတော့ကျွန်တော် Sony ZV1 ပဲဖြစ်ပါတယ်။ကျွန်တော် Sony ZV1 ပေါ့နော်။ ZV1 ကိုကျွန်တော် nga la law athi tinaw kaung kaung momon ji bonaw a thong pyu kae ba de yan yan kaung ma de tinaw akaung tee tee a saik pyin pyin so bi yo nam name ne like on mo tor tor le kaung ma de 4k yai lo ya de native b มาဆိုရင်လဲ120 frame per second အထိ slow motion ရိုက်လို့ရပါတယ်နောက်တစ်ခုကျွန်တော်ဇက် v1 မှာကြိုက်တဲ့အချက်ကဘာလဲဆိုတော့ intelligent auto ပဲဖြစ်ပါတယ်အဲ့ဒီ mode ကိုထားလိုက်ပြီဆိုရင်ကျွန်တော်တို့က exposure နဲ့ပတ်သက်ပြီး vlog ရိုက်တဲ့အခါတွေမှာဒီမှာကျွန်တော်လှည့်ကြည့်เสียမလို့ပါဘူးကင်မရာကပဲသူကသူချိန်ပေးသွားတာပဲဖြစ်ပါတယ်ဒါပေမဲ့တစ်ခါရှိတာကသူက shutter speed ကိုလည်းတွားပြီး control လုပ်တာဖြစ်တဲ့အတွက်ကြောင့်မလို့တချို့နေရာတွေမှာဆိုရင် glitter တွေထားတတ်ပါတယ်ကျွန်တော် video ရိုက်ကြည့်ရတာဘယ်လိုပြောရမလဲထိထိတိတိကြီးအဲ့လိုမျိုး shutter speed အရန် များတယ်ဆိုရင်ကျွန်တော် motion blur မရှိဘဲနဲ့ဘောနောအဲ့လိုမျိုးပုံစံကြီးဖြစ်တတ်ပါတယ်ပြီးတော့နောက်ထပ်အားသာချက်တစ်ခုက bit and microphone ကြီးပါတာပဲဖြစ်ပါတယ်အဲ့ဒီ bit and microphone ကအရင်ကြီးမကောင်းပေမဲ့တော်တော်လေးကောင်းပါတယ်အဲ့တော့နံပါတ်1အနေနဲ့ပေါ့ပေါ့ပါးပါးလေးနဲ့ဟိုရိုက်တော့ဟိုတွားလိုက်ဒီတွားလိုက်အဲ့လိုမျိုးတွားခြင်းနဲ့လူတွေအာတပေါ့ပေါ့ပါးပါးလေး vlog ရိုက်ခြင်းနဲ့လူတွေတော့ကျွန်တော် recommend ပေးချင်တာကတော့ Sony ZV1 ပဲဖြစ်ပါတယ်ဒါပေမဲ့အားနည်းချက်ရှိပါတယ်ဘာလဲဆိုတော့ battery ပဲဖြစ်ပါတယ်အဲ့တော့ကျွန်တော် Sony ZV1 ကိုဝယ်မယ်ဆိုရင် battery abo 5ลุงรอบอเนกส่งท้าได้มาเลยไอ้เจ้ามาตาเราอเซมไปมาဖြစ်ပါတယ်။บ้าลို့เลยဆိုတော့ကျွန်တော်တို့อ่า CV1 ကကျွန်တော်ရဲ့ personally ရပါเนาะကျွန်တော်သုံးနေပါတယ်။ไอ้သုံးနေတဲ့5လာမှာကျွန်တော်နေပူတွေကိုတွားပြီးရယူပြီးရိုက်တယ်ဆိုရင်ကျွန်တော်တို့ heat တက်ပြီးတော့ battery explode ဆိုပြီးတော့ပေါက်တက်ပါတယ်။အဲ့ဒီပြဿနာတွေတော့ရှိပါတယ်။အဲ့ဒါကြောင့်မလို့ကျွန်တော် battery A ส่งတော့ပါ။ပြီးတော့အရင်ကျွန်တော်နေပူတွေမှာအရန်ကြီးမရိုက်ပါနည်း အဲပ uh, e, ba ြီ anya, းတော့ရင်ကျွန်တော်တို့အဓိကကတော့ဘက်ထရီပါပဲဘက်ထရီတက်လုံးကိုကျွန်တော်တို့တကယ် 4G ရိုက်မယ်ဆိုရင်ကျွန်တော်အထင်တော့250နိုင်ကတော့တော်မှခံရှင်မခံလိမ့်မယ်လို့ကျွန်တော်ထင်ပါလေအဲအကြောင်းမလို့ကျွန်တော်ရဲ့မိတ်ဆွေရို့ကိုကျွန်တော်ကဘက်ထရီအပို၄လုံးလောက်ဝယ်ထားပို့လာကျွန်တော်ပြပြင်ပါတယ်အဲ့ဒီ Sony ZV1 ZV1 ရဲ့ဘက်ထရီကအဲ့လောက်မရှိပါဘူးအာ2000 3000ပတ်ချလေလောက်ပဲရှိပါတယ်အဲ့တော့၅လုံးလောက်ပြပြောဝယ်ဝယ်ပလိုက်ဗျာအဲ့တော့ Sony ZV1 ရဲ့ price ကတော့ဒီလောက်ပဲဖြစ်ပါတယ်နောက်ထပ်တစ်ခုကကြတော့ Sony A6300 ဒါမှမဟုတ်ယင် Canon EOS N50 ဒါမှမဟုတ်ယင် N50 Mark 2ပဲဖြစ်ပါတယ် Sony A6300 ကိုအခုလက်ရှိကျွန်တော်ရဲ့တငယ်ချင်းတို့လို့အကိုတို့လို့ခင်ရတဲ့လူတယောက်ရှိပါတယ်သူကိနေရပဲဖြစ်ပါတယ် iOS M50 ကိုလည်းကျ a, ba, no? ွန်တော်ရန်ကုန်ကတငွေချင်းစီမှာကျွန်တော်ရန်ကုန်မှာတွားပြီးရော်လေတုံးကသူစီရနေပြီးတော့ M50 လေးကိုလည်းယူပြီးတော့ကင်ဘူးပါလေ M50 Mark 2ကိုကျွန်တော်ကင်အပြည့်မှမကင်ဘူးပင်မေသူ specs တွေကတော့တော်တော်လေးမိုက်ပါတယ်အဲ့တော့သုံးမှုလုံးကတော့ပေါ့ပေါ့ပါပါတည်တည်တွတွေလေးပေါ့နော် vlog ရိုက်မယ်ဆိုရင်တော်တော်လေးအဆင်ပြေကောင်လေးပဲဖြစ်ပါတယ်ဒါပေမဲ့တစ်ခုရှိတာကတော့ M50 နိုင်ကောင်ကပေါ့နော်သူ flip out screen န so, e, ေပါတယ်အဲ့တော့ကိုမျက်နှာကိုပြန်ပြီးတော့ကြည့်လို့ရတယ်ဆိုနေ8300အားမှာတော့ကိုမျက်နှာကိုပြန်ပြီးတော့ကြည့်လို့မရပါဘူး အာ sorry ပါအဲ့တော့ဟိုအရှိမှာပြောသွားไอ้ ZV1 ZV1 ကလေကျွန်တော် flip out ခင်ဝင်ပါပါတယ်အဲ့တော့ vlog ရိုက်မယ်ဆိုရင်ကိုမြင်တာကိုမြင်ရပါတယ်အဲ့တော့ဒီ Sony တွေမှာကျွန်တော်အဖို့အရင်အဟောင်းတွေပေါ့နော်ဒီ Sony A6400 ရဲ့အရှိပိုင်း crop frame ကင်မရာတွေမှာဆိုရင်ကျွန်တော်တို့အာဒီ camera ကို flip out လို့မရပါဘူးအာအဲ့တော့ကျွန်တော်တို့ဒီ vlog ရိုက်မယ်ဆိုရင်ကိုပါမှန်ပြီးရိုက်နေရတယ်ပြီးတော့ကျွန်တော် wide lens တွေလိုရပါတယ်အဲ့ဒီ wide lens တွေပါတော့မှသာကျွန်တော်တို့ဒီ video ကပါเนาะကျွန်တော်ကျွန်တော်မျက်နာပါมาပဲဖြစ်ပါတယ်အဲ့တော့ဒီကိုကဘာမှမမြင်ရဘူးဗောနော်အဲ့အဲ့အာနေချက်တွေတော့ရှိပါတယ်ဒါပေမဲ့ video quality မှာတော့အရန်ကောင်းပါတယ်အဲ့တော့ Sony A6300 က slow motion ရိုက်လို့ရတယ်ပြီးတော့ကျွန်တော် 4K ရိုက်လို့ရပါတယ် 4K ကိုကောင်းကောင်းကြီးရိုက်လို့ရပါတယ်ကျွန်တော် EOS M50 မှာတော့ကျွန်တော်တို့ 4K ကိုကျွန်တော်9မိနစ်ပဲရိုက်လို့ရတယ်လို့ကျွန်တော်တကယ်ကြီးပြောပါတယ် M50 Mark 2မှာတော့ကျွန်တော် 4K ကို ဆိုင်လိုရလောက်ပြီလို့ကျွန်တော်ထင်ပါတယ်အဲ့တော့ဒီ M50 Mark 2ကိုဝယ်ယူရင်တဲ့လူတွေ Canon lineup ကိုໃຊ້တဲ့လူတွေကတော့အဲ့ဒါကိုတွားပြီးရွေးဖို့တော့ကျွန်တော်ပြောချင်ပါတယ်ဒါပေမဲ့တခုရှိပါသေးတယ်ကျွန်တော်အာဒီနောက်ကင်မရာတစ်လုံးနဲ့ရှင်းပြပါမယ်အိုက်ကောင်နဲ့ရှင်းနေဆုံးမယ်เนาะအိုက်ကောင်မှာပို့ပြီးတော့တာမယ်လို့ကျွန်တော်ထင်ပါတယ်အဲ့တော့ကျွန်တော် M50 Mark 2ကိုခဏထားလိုက်မယ်ထားပြီးတော့အရင်ကျွန်တော်ဒီ M50 နဲ့ A6300 ဒီဈေးချင်းတူတဲ့ကောင်တစ်ကောင်ပဲကျွန်တော်ရှင်းပြရောပြောပြသွားပါမယ် အခု second hand market မှာအဲ့ဒီနှစ်ကောင်းရဲ့ဈေး啊83သိန်းဈာမှာရှိပါတယ်အတိတ်ဖွယ်မဲ့လူတွေတော့ကတော့ကျွန်တော်ဒေါ်လာဈေးနဲ့ပဲဒီလိုမျိုးဖော်ပြလိုက်ပါတော့မယ်အဲ့တော့ Sony A6300 ဝယ်มาလာ EOS M50 ဝယ်มาလာဆိုတော့ကိုတိုင်ရွေးချယ်ပါတကယ်လို့ကိုယ့်ရဲ့ဗီဒီယိုကိုကိုက quality ကောင်းကောင်းနဲ့ 4K နဲ့ရိုက်မယ်ဆိုရင်တော့ Sony A6300 ကိုဝယ်ဖို့တော့ကျွန်တော်ပြောခြင်းပါတယ်အဲ့တော့အဲ့ဒီမှာ outline အနေချက်နဲ့အ data ချက်ကိုအ धिक အ धिक ဘာနဲ့ပြသက်ပြီးရောပြောရမှာလဲဆိုရင်တော့ကျွန်တော်က color science နဲ့ပြသက်ပြီးရောပြောခြင်းပါတယ် Canon EOS M50 ရဲ့ color science ကကျွန်တော်ဒီ Sony A6300 ထက်ပိုပြီးတော့တပါတယ်။ဒါပေမဲ့ EOS M50 အ 1080p ပဲရိုက်လို့ရတယ်။ Sony ရဲ့6300က 4K ရိုက်လို့ရတယ်။အပြီးတော့အင်းဒီ battery life အနေနဲ့ကတော့အရင်ကြီးမကွာတဲ့အတွက်ကြောင့်မလို့ကျွန်တော်မပြောတော့ပါဘူး။ Canon นี่ကတော့အ widetilde ရတိုင်းမှာသူတို့ရဲ့ screen မှာသူတို့ touch လုပ်လို့ရတယ်။ Sony ကတော့ touch လုပ်လို့မရဘူး။ Canon မှာ flip out screen ပါတယ်။ Sony ကတော့ flip out လုပ်လို့မရဘူး။အပြီးတော့အ M50 ရဲ့ autofocus က ဒီ7300ရဲ့အော်တိုโฟကပ်လောက်မကောင <laughs> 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 ်းပါဘူးအဲ့တော့ကိုယ့်ဟာနဲ့ကိုယ်စိတ်ကြိုက်ရွေးပါကိုဘာတတ်နိုင်လဲကိုဘယ်ဟာကိုကြိုက်လဲကိုက Sony ကိုကြိုက်တာလားအဲ့ဆိုရင်တော့ Sony ကိုပဲယူပါကျွန်တော်ကတော့ Sony user ဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ကတော့ Sony ကိုပဲရွေးချယ်ဝယ်ယူနေပါတယ်နောက်တစ်ခုကတော့အလုံးမဲ့တီးကြတဲ့အတိုင်းပဲဒီ Sony ရဲ့ crop free นี่မှာဆပါပြီးတော့ထွက်ကလေးကအခုအချိန်ထိကိုနေရာယူထားတဲ့ Sony ရဲ့6400ပဲဖြစ်ပါတယ် ဆိုင်นี่มาสมัยเลยหว่า Sony E6400 เนี่ยยောက်ตาเน่เต็มพี่รอโก่งนะไอ้เนี้ยบอกมาเลยว่า Sony E6400 เนี่ยลงว่าရှင်းပြเสียอย่างไม่รู้အောင်โกงมาดิจนไอ้ Sony E6400 ကိုကျွန်တော်တက်နှစ်နှီးပါအသုံးပြုခဲ့ပူပါတယ်ကျွန်တော်ရဲ့ဒီ film making logo ကိုစပြီးရွေးဝင်ခဲ့အားလေ Sony E6400 လေးနဲ့ပဲဖြစ်ပါတယ်အခုမှစပြီး vloging လုပ်မယ်လူတွေတော့ကျွန်တော် recommend အရန်ပေးတဲ့ camera တစ်လုံးပဲဖြစ်ပါတယ်အဲ့တော့ကျွန်တော်ဘယ်သူဘာလာမေးမေးကျွန်တော်ကတော့ Sony E6400 တက်နိုင်ရင် E6400 အဝေးလို့ပဲပြောတာပါ အဲ့တော့64000ကျပ်ကဗလော့ရိုက်မယ့်လူတွေအတွက်တင်မဟုတ်ဘူးဗီဒီယိုဂရပ်ဖီပဲဖြစ်ဖြစ်ဓာတ်ပုံဂရပ်ဖီပဲဖြစ်ဖြစ်အဲ့ဒါတွေကို professionally သွားမယ့်လူတွေတော့ဗာအဆင်ပြေပါတယ်။ဘာလို့လဲဆိုတော့ကျွန်တော်ရဲ့တကယ်ချင်းက64000အောင်မှ Sony full frame ရဲ့ kit lens နဲ့ကျွန်တော် 50mm အဲ့နှလုံးနဲ့နဲ့ project တွေကိုဖြုတ်နေရပဲဖြစ်ပါတယ်အဲ့တော့ကျွန်တော်6400ကတကယ် professionally သွားမယ်ဆိုရင်လဲမိုက်ပါတယ်အဲ့တော့ကျွန်တော်ပြောခြင်းနာကတော့အဲ့6400ကင်မရာတကယ်မိုက်တာဖြစ်တဲ့အတွက်ကျွန်တော်မြလို့ပတ်စံတက်နိုင်ဘာမှမတွေ့ဘယ်နဲ့အဲ့ဒါအကောင်းသားဝယ်လိုက်ပါလို့ပြောခြင်းပါတယ်အခုချိန်မှာတော့6400ရဲ့အတိတ်ဈေးကတော့သိန်း20ကျော်သွားပါ ಬಿ ဒါပေမဲ့ second hand market မှာဆိုရင်6400အလုံးတန်လေးတွေကိုအာ14သိန်း15သိန်းပတ်ချလဲမှာဝယ်ယူလို့ရနိုင်ပါတယ်အဲ့တော့ သွားပြီးရောရှာပါဒီကလေးရှာလို့မတွေ့မှအသေးဝယ်ပါလို့ကျွန်တော်ပြောချင်ပါတယ်နောက်တစ်ခုကတော့ကျွန်တော်အခုလရှိနှစ်ပိုင်းအတွင်းမှာပဲအစ်တစ်လောလောလတ်ထွက်ရှိထားတဲ့ Sony ZVE10 ပဲဖြစ်ပါတယ်အဲ့တော့ ZVE10 လေးက Sony A6400 နဲ့ပြီးောမွေးထုတ်ပေးလိုက်တဲ့ကောင်းလေးဆိုရင်လည်းမမားပါဘူးပြီးတော့ ZV1 ရဲ့အဖေလို့ပြောရင်လည်းမမားပါဘူး lens ပြောင်းလို့ရတယ် battery ကလည်း ZV1 ထက်စာရင်ပိုပြီးတော့ခံသွားမှာပဲဖြစ်ပါတယ်ဈေးကတော့ကျွန်တော် Sony A6400 ထက်ပိုပြီးတော့တတ်တာပါတယ်အရှိကပြောတဲ့ကောင်းတွေကိုလည်းသိပြီးတော့မကြိုက်ဘူး အဲဒါမှမဟုတ် Sony ရဲ့ Shotgun 400လောက်လေးမတက်နိုင်ဘူး။အဲ့လိုမျိုးလူတွေတော့ကျွန်တော်ကတော့ Sony CVE 10လေးကိုဝယ်ဖို့အတွက်ကျွန်တော်ပြောချင်ပါသေးတယ်။အဲတော့လောလောဆယ်တော့မြန်မာနိုင်ငံမှာကျွန်တော်ရှာမရလို့ဖြစ်မှပါတယ်။အဲတော့နိုင်ငံခြားကနေပြီးတော့ကျွန်တော် pre order တွေပါပြီးပြီးတော့ဝယ်ဖို့အတွက်ကျွန်တော်ပြောချင်ပါသေးတယ်။အဲဒီတော့နောက်ဆုံးတစ်ခုကအရင်ကလေးကလည်းနာမည်ကြီးခဲ့တယ် အခုချိန်မှလည်းတော်တော်များများအသုံးပြနေကြတဲ့ Sony A73 နဲ့ Canon မှာဆိုရင် EOS R အဲ့နှစ်ခုပဲဖြစ်ပါတယ် Sony A73 ကတော့ကျွန်တော်အခုလက်ရှိသုံးနေတဲ့ကင်မရာပဲဖြစ်ပါတယ် Sony A74 ပေါ်လာပြီမဲ့ကျွန်တော် Sony A74 ကိုမဝယ်နိုင်သေးတဲ့အတွက်ကြောင့်မလို့ကျွန်တော် Sony A73 နဲ့ပဲကျင့်နေနေရတာပဲဖြစ်ပါတယ်အဲ့တော့ကျွန်တော် Sony A74 တွေပါရウェဘေးဂျင်းနေလူကြီးလာပြီးရウェဘေးလို့ရပါတယ် Sony A73 နဲ့ Canon EOS R မှာအာအသားကျနေအားနေချက်ດີအများကြီးရှိပါတယ်ဒါပေမဲ့ full frame ကင်မရာတွေဆိုတော့အခုလက်ရှိဒေါ်လာပေါက်ဈေးအရာ ကျွန်တော်တို့ body only ကိုဈေးနှုန်းအရ30000ပဲချလေလောက်ရှိနေပါပြီ။ဒီကင်မရာနှစ်မျိုးကိုတော့ကျွန်တော်ကတာမန် vlog လေးရိုက်ရုံနဲ့ပြီးသွားမဲ့လူတွေအတွက် recommend မပေးခြင်းမဟုတ်ဘူး။ကျွန်တော်လိုမျိုး felle maker လုံးမဲ့လူတွေတခြား commercial project တွေပဲဖြစ်ဖြစ်တခြား bar project ညာ project အဲ့လိုမျိုးကြီးရိုက်နေတဲ့လူတွေဓာတ်ပုံတွေရိုက်နေတဲ့လူတွေအတွက်ကျွန်တော်က recommend ပေးခြင်းပါတယ်။အဲ့တော့နောက်ထပ်တစ်ခုက full frame camera တွေကိုဝယ်မယ်ဆိုရင်ကျွန်တော်လ ेंस တွေလည်းထပ်ပြီးတော့ light နိုင်ဖို့အတွက်လိုပါသေးတယ်။အဲ့တော့ full frame lens တွေကကျွန်တော်တို့ တကယ်အကောင့်နေသုံးမယ်ဆိုရင် crop frame ကြီးရဲ့တချို့ဆိုရင်နှဆလောက်တောင်ကြီးပါတယ်။ဥပမာကိုယ်က جي master lens တွေသုံးမယ်ဆိုရင် جي master lens တွေက crop frame camera ကြီးရဲ့နှလုံးစာလောက်တန်ပါတယ်။ full frame camera တစ်လုံးစာနဲ့သွားပြီးတော့တောင်ညီပါတယ်။အဲ့တော့ကိုယ်က full frame camera 까요င်မယ်ဆိုရင်ကျွန်တော်တို့ lens တွေကလည်းလိုက်နိုင်ဖို့အတွက်အရေးကြီးပါတယ်။တချို့ဆိုရင်အာလက်ထင်းမှာဗစံ30ရှိရယ်။အာ30မဟုတ်ဘူးကွာ30 40ရှိရယ်။ဒါပေမဲ့ကျွန်တော်တို့ full frame camera ဝယ်လို့ရတယ်အဲ့ဗစံနဲ့ အဲ့ကျမော်ဖူးဖရိမ်ကင်မရာဝယ်လိုက်တယ်ဆိုရင်ကျွန်တော်တို့နောက်ဝယ်မနောက်တစ်ထက်ပြီးတော့လိုက်လိုက်ရမယ့် lens တွေလိုသေးရလိုလာမယ်အဲ့ lens တွေကိုကျွန်တော်တို့ကဝယ်နိုင်မှလည်းရအောင်မယ်အဲ့တော့အဲ့လိုမျိုးမဝယ်နိုင်ဘူးဆိုရင်တော့ကျွန်တော်တို့မဝယ်နိုင်ဘူးအဲ့လိုမျိုးဝယ်ဖို့အတွက်လည်းဝင်ွေရကို့မှအဲ့လိုထိကောင်းကောင်းမရှိသေးဘူးဆိုရင်တော့ကျွန်တော်က full frame မတက်ဖို့အတွက်ကျွန်တော်ပြောပြစီမှာတယ် crop frame မှာပဲပတ်ဆိုင်ဆူပြီးတော့မှာဒီ crop frame မှာပဲကျင့်နေဖို့အတွက်ကျွန်တော်ပြောပြစီမှာတည်ရေကျွန်တော်မြောက်မပေးစီမှာဘူးရတယ်ဟာငါငါပြောနေရအောင်ပါကွာ ငါလည်းတိုင်အောင်ငါလည်းတိုင်အောင်မိုးလို့ကျွန်တော်ရခုဗီဒီယိုက review ဗီဒီယိုမဟုတ်တဲ့အတွက်ကြောင့်မလို့ကျွန်တော်အသေးစိတ်ပြောပြ못တော့ပါဘူးအခုကျွန်တော်ပြောပြတာ ਏ ကုန်လုံးက camera body ပဲဖြစ်ပါတယ်ဒါမဲ့ကျွန်တော်တို့က camera တစ်လုံးဝယ်လိုက်ပြီဆိုရင်ကျွန်တော်တို့မပြီးသေးပါဘူးကျွန်တော်နောက်ကမှာထက်ပြီးတော့ဝယ်စရာတွေရှိပါသေးရဲအဲ့တော့အဲ့ဒီဟာတွေကိုပါကောင်းထဲမှာထက်ပြီးတော့တွေးစီခြင်းပါတယ်ပြီးတော့ကျွန်တော်မှာထက်ပြီးတော့လေးလာစရာအရာတွေလည်းကျန်ပါသေးရဲ အဲ့တော့အားရလေးတွေထပ်ပြီးရောလေးလာဖို့အတွက်ကျွန်တော်အကြံပေးချင်ပါတယ်။အခုဗီဒီယိုကြည့်နေတဲ့လူကလေကိုကဘာကင်မရာဝယ်ဖို့အတွက်စကူထားတယ်တကယ်လို့ဝယ်ပြီးသားလူဆိုရင်လေကိုကလက်ရှိဘာကင်မရာ까요နေတယ်ဆိုတာကိုအာကျွန်တော်ရဲ့ဒီ comment တွေမှာမန်ကေဖို့အတွက်ကျွန်တော်ပြောပြချင်ပါတယ်။ကျွန်တော်တစ်ခုမကြံလိုက်ဖတ်ပါတယ်။ကျွန်တော်ရဲ့ comment တွေအားလုံးကိုကျွန်တော်တစ်ခုမကြံလိုက်ဖတ်ပါတယ်။ပြီးတော့အရင်ကျွန်တော်အတက်နိုင်ဆုံးအကုံလုံးနီးပါးကို reply ပြန်ပေးမိပါတယ်။အကုံလုံးနီးပါးပါ။နောက်ထပ် all land state ပိုင်းနဲ့ပတ်သက်ပြီးရော buying guide တွေပါကျွန်တော်ထပ်ပြီးရအောင်လုပ်ပေးရအောင်ပါလား။လုပ်ပေးရမယ်ဆိုရင် comment တွေမှာထပ်ပြီးရေးခဲ့ပါ โอเคอ่ะဗီဒီယိုလေးကိုအဆုံးထိကြည့်ပေးတဲ့အတွက်ကြောင့်မလို့ကျေးဇူးများတင်ပါတယ်။အားလုံးပဲကျွန်တော်ရဲ့အခု YouTube Channel မှာဆိုရင် Subscriber 2.6K ရှိနေပါပြီ။ဒါပေမဲ့1 Né zwar ဖြင့်ကျွန်တော်ရဲ့ Watch Hour က400မပြည့်သေးပါဘူး။2800ကျော်3000နီးမှမှာပဲရှိပါသေးတယ်။အဲ့တော့ကျွန်တော်ရဲ့တခြားဗီဒီယိုတွေကိုမကြည့်ရသေးတဲ့လူတွေကိုလည်းတွားပြီးရောကြည့်ဖို့တော့ကျွန်တော်ပြောကြည့်ပါမယ်။တကယ်လို့ကြည့်ပြီးသားလူတွေလည်းနောက်တစ်ခါပြန်ပြီးရောကြည့်ပါလို့ပြောကြည့်ပါမယ်။ပြီးတော့အရင်ကျွန်တော်ရဲ့ဗီဒီယိုတွေတိနှိုင်းတိနှိုင်းမှာကျွန်တော်ရဲ့ဗီဒီယိုတွေကိုအမြဲကြည့်ရတဲ့လူတွေကျွန်တော်ရဲ့ comment မှာထပ်ပြီးရေးခဲ့ပါအောင်။ ကျွန်တော်ရဲ့ channel လေးကို support လုပ်တဲ့အနေနဲ့ကျွန်တော်ရဲ့ video လေးကို like လုပ်ပြီးရကျွန်တော်ရဲ့ channel လေးကို subscribe လုပ်ခဲ့ဖို့တို့ကျွန်တော်ပြောချင်ပါတယ်။အဲ့တော့အားလုံးပဲကျွန်တော်တို့နောက်ထပ် video မှာပြန်ပြီးတော့တွေ့ကြပါမယ်။ကျွန်တော်ပြောတာိမ်မမင်းနဲ့နော်။ comment တွေမှာရေးခဲ့ကြပါဘိုင်ဘိုင်။